ရောပိုင်အခြေတောင်ပိုင်းမှာရှိတဲ့ကော်ကေးဆက်တောင်တန်းဒေသဟာရိုမေးနီးယားနဲ့အာဇာဘိုင်ဂျန်နိုင်ငံတွေကြားမှာဆယ်စုနှစ်တောင်ကြာအောင်တိုက်ခိုက်နေရလူခဲ့တဲ့စစ်မင်းရဲ့ပြင်ဖြစ်ခဲ့ပါတယ်အထူးသဖြင့်အာမေးနီးယားနဲ့အာဇာဘိုင်ဂျန်နိုင်ငံတွေအကြားကနာဂေါ်နိုကာရာဘက်ဒေသဟာ1996ခုနှစ်တွင်လေကစစ်မင်းရဲ့ပြင်ဖြစ်ခဲ့ပြီးတော့1996ခုနှစ်ရမှာပြစ်ခတ်ရစဲတဲ့
ြီးအာမေးနီးယားနဲ့အဇာဘိုင်ဂျန်တို့ကြားမှာတိုက်ပွဲအချိန်ပြန်လည်မြင့်တက်လာခဲ့ပါပြီ။အာမေးနီးယားနဲ့အဇာဘိုင်ဂျန်ဆိုတာရခိုင်ဆိုဗီယက်ပြည်ထောင်စုရဲ့စိတ်ပိုင်းတွေဖြစ်ခဲ့ကြပါတယ်။နာဂေါ်နိုကာရာဘတ်ဒေသကတော့အာမေးနီးယားလူမျိုးတွေအများစုနေထိုင်တဲ့ဒေသတစ်ခုဖြစ်ပြီးအဇာဘိုင်ဂျန်ရဲ့နယ်နိမိတ်တွေမှာပါဝင်ပတ်သက်နေပါတယ်။1980ပြည်လုံးနှစ်တွေအတွင်းဆိုဗီယက်ပြောင်းစုကြီးပြိုကွဲပြီးတဲ့နောက်နာဂေါ်နိုကာရာဘတ်ဒေသကအဇာဘိုင်ဂျန်ဘက်ကိုပါသွားခဲ့တာပါ။ဒါပေမဲ့အဲ့ဒေသကိုတင်းချုပ်ထားတာကခွဲထွက်ရေးအလို့ရှိတဲ့အာမေးနီးယားဒေသခံတိုင်းရင်းသားခေါင်းဆောင်တွေပဲဖြစ်ပါတယ်။အာမေးနီးယားဟာခရစ်ယာန်အများစုရှိတဲ့နိုင်ငံဖြစ်ပြီးမြောက်ရေနံတန်ဇာတာတွေပေါ်ကျွဲသွားတဲ့အဇာဘိုင်ဂျန်နိုင်ငံမှာတော့မွတ်စလင်ဘာသာဝင်အများစုနေထိုင်ကြပါတယ်။အဇာဘိုင်ဂျန်နဲ့ရင်းနှီးတဲ့မဟာမိတ်ကတူရကီနိုင်ငံဖြစ်ပြီးအာမေးနီးယားရဲ့နောက်ကွယ်မှာတော့ရုရှားအစိုးရကတောက်ပံ့ကူညီပေးနေပါတယ်။ကော်ကေးဆက်ဒေသဟာဥရောပအရှေ့ပိုင်းရဲ့အချက်အချာကြားတဲ့တောင်တန်းဒေသဖြစ်ပြီးအမိုင်းတစ်ချောင်းမှာခရစ်ယာန်နဲ့မွတ်စလင်အများစုတွေပေါင်းပြန့်ခဲ့ကြတဲ့နေပြည်တော်ဖြစ်ခဲ့ပါတယ်။လွန်ခဲ့တဲ့နှစ်တွေတော့တွင်နာဂေါ်နိုကာရာဘတ်ဒေသဟာအာမေးနီးယားလူမျိုးတွေအာမေးနီးယားနိုင်ငံတည်းကိုရွှေ့ပြောင်းသတ်မှတ်ပေးဖို့ဇာဘိုင်ဂျန်ဆိုရကိုအကြိမ်ကြိမ်တောင်းဆိုခဲ့ပါတယ်။ဒါပေမဲ့ဇာဘိုင်ဂျန်ဆိုရဟာနယ်မြေလက်လွတ်မခံတဲ့အပြင်ခွဲထွက်ရေးလှုပ်ရှားမှုတွေကိုပါပြိနှိပ်တားဆီးခဲ့တာတွေ့ရပါတယ်။1980ပြည်လုံးနှစ်တွေကလေးကဖြစ်ပွားခဲ့တဲ့စစ်ပွဲတွေကြောင့်နာဂေါ်နိုကာရာဘတ်ဒေသမှာလူသန်းသည့်အိုးမဲ့အိမ်မဲ့ဖြစ်ခဲ့ပြီးတော့လူပေါင်းထောင်ချီတည်ဆုံခဲ့ရပါတယ်။1994ခုနှစ်မှာတော့ရုရှားဆိုရရဲ့ကြားဝင်စစ်ဆက်ညှိနှိုင်းမှုကြောင့်အာမေးနီးယားနဲ့အဇာဘိုင်ဂျန်ကြားမှာပြစ်ခတ်ရစဲသဘောတူညီချက်ရရှိခဲ့ပါတယ်။ပြစ်ခတ်ရစဲသွားပြီးမဲ့နာဂေါ်နိုကာရာဘတ်ဒေသတွင်မှာတော့အာမေးနီးယားတိုင်းဒေသခေါင်းဆောင်တွေရဲ့အုပ်ချုပ်မှုကပုံမအင်အားတောက်တင်းလာခဲ့ပါတယ်။အာမေးနီးယားနဲ့အဇာဘိုင်ဂျန်ကြားကနယ်မြေနုရဲ့စစ်ပွဲကိုဆုံးသတ်ပြီးငြိမ်းချမ်းရဖို့အတွက်ပြင်သစ်ရုရှားနဲ့အမေရိကန်ဆိုရတွေကကြားဝင်ကြိုးပမ်းခဲ့ပေမဲ့မောင်းမြင်ခဲ့ပဲအကြာခဏဆိုသလိုပြည်ပခါတွေပေါ်ပေါက်ခဲ့တာပါ။လွန်ခဲ့တဲ့2016ခုနှစ်ကလည်းနာဂေါ်နိုကာရာဘတ်ဒေသနဲ့ပတ်သက်ပြီးတိုက်ပွဲဖြစ်ပွားခဲ့ရမှာနှစ်ဖက်တပ်ဖွဲ့ဝင်တွေဒါဇင်နဲ့ချီပြီးတေဆုံခဲ့ရပါတယ်။အခုဒီချိန်မှာလည်းအဇာဘိုင်ဂျန်ဆိုရာတပ်ဖွဲ့တွေနဲ့ဒေသခံအာမေးနီးယားလက်နက်ကိုင်ဖွဲ့တွေကြားတိုက်ပွဲထပ်မံဖြစ်ပွားခဲ့ရပါဒီတိုက်ပွဲဟာ1990ခုနှစ်နောက်ပိုင်းပြင်းထန်ဆုံးတိုက်ပွဲဖြစ်ခဲ့ပြီးနှစ်ဖက်ကြဆုံးသူအရေအတွက်55ဦးထိရှိတယ်လို့သိရပါတယ်။အာမေးနီးယားကိုကာလရှည်ကြာအုပ်ချုပ်လာခဲ့တဲ့အာဏာရှင်စာဂျီဆန်ဟာ2018ရွေးကောက်ပွဲမှာရှုံးနိမ့်ခဲ့ပြီးတိုက်ခင်ကောင်းဆောင်နီကိုပါရီညန်ကဝန်ကြီးချုပ်ဖြစ်လာခဲ့ပါတယ်။မစ္စတာပါရီညန်အနေနဲ့အဇာဘိုင်ဂျန်နဲ့တင်းမာမှုလျှော့ချနိုင်ရေးအတွက်ဆွေးနွေးညှိနှိုင်းခဲ့ပြီးစစ်ဘက်အရေးပေါ်ဖုံးလွှမ်းတလိုင်းဖွင့်လှစ်ထားဖို့အစီအစဉ်ခဲ့ပါတယ်။ဒါ့အပြင်လည်းနာဂေါ်နိုကာရာဘတ်ဒေသကတိုင်းရင်းသားအာမေးနီးယားကောင်းဆောင်တွေကခွဲထွက်ဖို့သာဆက်ရထပ်တန်နေစေဖြစ်ပြီးအဇာဘိုင်ဂျန်ဆိုရတက်တွေနဲ့ပြည်ပခါတွေတကြောပြန်မြင့်တက်လာလေကြောင်းတင်ဆက်ပေါ်ပြလာရပါတယ်ဒီဒီဘတ်ဆန်တော်ချင်းနိုင်ငံတကာသုံးသပ်ဆောင်မကိုတလောင်းနေပြန်ညနာပြစီခင်ဗျာဒါမဲ့သတင်းပတ်တွေမှာလည်းနောက်ဆုံးရနိုင်ငံတကာသတင်းတွေကိုခြေခံပြီးစိတ်ဝင်စားဖွယ်သုံးသပ်ဆောင်မတွေကိုတင်ဆက်ပေးမှာဖြစ်ကြကြောင်းထောက်မြော်ကြည့်ရှုအားပေးဖို့ပိတ်ခေါ်ရင်းနဲ့နှုတ်ဆက်လိုက်ပါတယ်ခင်ဗျာ